နောက်ကနော် for your john for your john မှာကြတော့တေးချက်ဒီပလိုမာစကားတွေက form 1 ADMC learning sport site ကိုပေးထားတယ်အဲ့တော့ ADMC 2 over general electrical engineering မှာပါတဲ့နော် wiring အကြောင်းဒါ electrical နဲ့ပတ်သက်တဲ့ wiring အကြောင်းဗီဒီယိုတွေကြည့်တယ်နော် water heater တွေ motor control တွေအဲ့ဒါတွေလေ့လာရမယ် ADMC 205 general civil engineer နဲ့ပတ်သက် engineering mechanical structure အကြောင်းနော်အဲ့ဒါနဲ့ပတ်သက်လို့ lesson 9ရယ်10ရယ်11ရယ်12ရယ်အဲ့ဒါကိုလေ့လာရမယ်။နော် ADMC 206 General Mechanical Engineering Engineering Mechanical Lesson 7 8 9 10 11 12နော်အဲ့ဒါတွေလေ့လာဖို့လိုတယ်။ဒါတရားချက်အမားတွေအတွက်။နော် Advanced Diploma Electrical Engineering အမားတွေကတော့ EE 202 Electrical Circuit ဆိုလေ့လာရမှာဖြစ်တယ်။အဲ့ဒါနေဒီအောက်အလင်းကို clear လုပ်လိုက်EE 202 electrical circuit နဲ့ပတ်သက်တဲ့ overall lesson တွေသူနဲ့ပတ်သက်တဲ့ note တွေ lesson တွေနဲ့ပတ်သက်တဲ့ပေးထားတဲ့ဟာเนาะ lesson တွေပြီးတော့မှအဲ့ဒါနဲ့ပတ်သက်လို့เนาะ note တွေ download လုပ်ပြီးတော့မှ assignment လုပ်ရမယ်ထို့အတူပဲအင်္ဂလိပ်လို lesson တွေလည်းဒီကနေလေ့လာရမယ်အင်္ဂလိပ် lesson နဲ့ပတ်သက်လို့เนาะ reference note တွေကို reference note တွေ textbook တွေကိုဒါတွေကနေပြီးတော့ download လုပ်ပြီးရယူပါနောက်ကအဘဒီပါ7 engineering သမားတွေအတွက် CE1 ဆစ် brake lane ဆိုတာတင်ထားတာဖြစ်တယ်အဲ IC1 ဆစ် brake lane အောက်ကလင့်ကို click လုပ်လိုက်မယ်အဲအဲ့ဒါဆို brake lane နဲ့ပတ်သက်တဲ့ဗီဒီယိုကြည့်ပါကြည့်ပြီးမှအဲ့ဒါနဲ့ပဲ exercise download လုပ်ထို့တူပဲ practical နဲ့ပတ်သက်လို့ cement mixer တွေ concrete mix လုပ်တာတွေ brake lane လုပ်တာတွေ concrete နော်ခြေကားဆောက်လုပ်တာတွေအဲ့ဒါတွေအကြောင်းတင်ထားတယ်အဲ့ဒါတွေလေ့လာသူနဲ့ပတ်သက်တဲ့ note တွေကိုဒီမှာပေးထားတယ်အဲ့ note တွေကို download လုပ်အဲ download ပြီးတော့ရယူပါပြီးတော့မှဒီမှာရှိတဲ့ notes တွေလည်း download လုပ်ပြီးရယူပါเนาะဒါတွေပါဆိုရင်နောက်ပြီးတော့မှ assignment exercise assignment တွေပေးထားတယ်ဒါဒီ exercise assignment ကို download လုပ်ပြီးရယူပါဟာဘယ် assignment ကိုဘယ် page ကိုလုပ်ရမယ်ဆိုတာဖော်ပြထားတယ်နောက်က advanced diploma mechanical engineering သမားတွေအတွက် MB 234 wind turbine အကြောင်းကိုပေးထားတယ်เนาะ MB 234 wind turbine ကိုဒါကို clear လုပ်လိုက်အဲ့မှာဆိုဝင်းတာဘိုင်းနဲ့ပတ်သက်တဲ့ဗီဒီယိုတွေပေးထားတယ် lesson တွေသူနဲ့ note စီသူနဲ့ပတ်သက် textbook လောက်ထားတယ်ပြီးတော့မှဒီမှာ assignment ကိုရယူပါ assignment လုပ်ပါနောက်တစ်ခါเนาะ GR3 BTEC သမားတွေ GR3 BTEC သမားတွေရာဆိုရင်เนาะ I002 grid connected photocell body power system ဆိုတာပေးထားတာဖြစ်တယ်အဲ့အဲ့အားကိုကြည့်ရမယ်အဲ့အောက်က link ကို click လုပ်လိုက် link လုပ်ပြီးတော့မှ ဒီကနေ download เนาะ body power systemသူနဲ့ပတ်သက်အပေါ်နေနေသွားတယ်။သွားတဲ့ခါမှာဆိုရင်နော်အဲ့ဒါနဲ့ပတ်သက်တဲ့ note တွေပေးထားတယ်။ဒါ grid connected photovoltaic power system ပတ်သက်ဗီဒီယိုတွေအဲအဲ့ဗီဒီယိုတွေကြည့်ကြည့်ပြီးတော့အဲ့ဒါမဲ့ပတ်သက် note ကို download လုပ်ဥမာပါတဲ့အကြောင်းအရာတွေပေးထားတယ်။နော်အဲ့ဒါတွေကို download လုပ်ရယူပါ။ဒါ grid connected power system ။ Now GR4B သမားတွေ GR4B သမား electrical သမားတွေအတွက်IEEE 7 energy system efficiency ပါပေးထားတယ်။အဲအဲ့ဒီအောက်က link ကို click လုပ်လိုက်နော်။ link လုပ်လိုက်ဆိုရင် energy efficiency နဲ့ပတ်သက်တဲ့ lesson တွေတွေ့မယ်။အဲအဲ့မှာဆိုရင်အဲ့မှာဗီဒီယိုတွေကြည့်မယ်။အဲ့ဒီဗီဒီယိုတွေကြည့်ပါ။ဒါဒီဗီဒီယိုကိုကြည့်ပါ။ကြည့်ပြီးတော့မှအောက်မှာနော် lesson note တွေပေးထားတယ်။ပါဝင်တဲ့အခန်းကဏ္ဍတွေပေးထားတယ်။အဲသူနဲ့ပတ်သက် note ဆိုကြည့်ကြည့်ပြီးတော့အဲ့လား lesson reference ကိုရယူပါ။နောက်ကနော်GR4B စေဘယ်သမားတွေအတွက်เนาะ GR4B စေဘယ်သမားတွေက BA522 rod mechanic ကိုပေးထားတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ဗီဒီယိုကြည့်ပါเนาะအဲ့ဒါနဲ့ပတ်သက်ဗီဒီယိုတွေရှိတယ်အောက်မှာရှိတဲ့ဗီဒီယိုတွေကြည့်ပါပြီးတော့မှအဲ့ဒါနဲ့ lesson ကိုရယူပါ BA522 swing rod mechanic မှာပါတဲ့အခန်းကဏ္ဍတွေပေးထားတယ်အဲပြီးတော့မှသူနဲ့ပတ်သက် note ကိုယူပြီးတော့သူနဲ့ပတ်သက်တဲ့เนาะ test ကိုဖြေပါဒါ test question ကိုဖြေပါmechanical သမားလည်းထို့အတူပဲ mechanical သမားလည်း BE mechanical ပဲသွားတယ်ဒီလို rod mechanic ပဲကြည့်ရမယ်နော် rod mechanic ကိုကြည့်ရမယ် BE 52 rod mechanic 7 net mechanic အတူတူအဲ့တော့ဒီမှာ YouTube video တွေကြည့်ပြီးတော့မှဒီ BE 52ဟာလို့ကြည့်သူအောက်မှာရှိတဲ့ lesson တွေကြည့်ပါ swing and rod mechanic ကိုကြည့်ပါကြည့်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့ test ကိုဖြေပါဒါ electrical နဲ့ mechanical နဲ့7 net အတူလောက်ထားတာဖြစ်တယ်